Minglava, Digni, Grade 12 Physics, Chapter 13, Modern Physics Kanega, Lesson 11 Ushimbiawame, the Lesson 11 ma Shiga, Lesson 10 ma accepted the example number 768, Arabi, review exercise 1 2 Darigo Shimbiawame, Arabi, the chapter now so by ma pare, the change summary Jong Shimame, being the Naga exercise here. Exercise number 1 to 3 and 4 ဒီပု္ပ္ပစာတွေကိုရှင်းပြတော့မှာဖြစ်ပါတယ်ဒါကြောင့်ပထမဦးဆုံး textbook ရဲ့ example 6ကိုရှင်းပြပါမယ် example 6 ka a positron is a type of antimatter that is just like an electron except that it has positive charge when a positron and an electron collides their masses are completely annihilated and converted into energy in the form of gamma rays if both particles have a rest mass of 9.11 into 10 to the power minus 31 kilogram. Find the rest energy of each particle and the total energy of gamma rays in mega electron volt. Rodalia Piotaraga the positron bot. No positron ada shimale divida pite the electron antimatter. No, that's sentient mode the new website. Do electron diameter that two at two web do ye charge ka pamana ga le do ye taku we shi de do ye charge ka electron ga minus ဖြစ်ပေမဲ့ positron က positive ဖြစ်နေတာဒါလေးကိုပြန်ပြောတာဖြစ်ပါတယ်အဲ့တော့ဒီ positron တစ်လုံးနဲ့ electron တစ်လုံးเนาะသူတို့တစ်ခုနဲ့တစ်ခုဝင်တိုက်တဲ့အခါမှာသူတို့ရဲ့ဓာတ်ထုတွေဟာเนาะ completely annihilated ဓာတ်ထုကလုံးဝပျောက်ဆုံးသွားတယ်အဲ့တော့သူကannihilation လို့ခေါ်တဲ့ဒါကမျိုးပြုတ်သွားတာပေါ့เนาะအဲ့တော့ဒီ electron လည်းမရှိတော့ဘူး positron လည်းမရှိတော့ရင်အဲ့ဒီ mass တွေကဘာဖြစ်သွားလဲ converted into energy သူကစွမ်းအင်အတွင်းပြောင်းသွားเนาะအဲ့တော့စွမ်းအင်အတွင်းပြောင်းပြီးတော့သူက in the form of gamma rays အနေနဲ့ဒါထွက်လာမှာဖြစ်ပါတယ်အဲ့တော့တကယ်လို့ဒီအမုံတစ်ခုလုံးရဲ့ rest mass က 9.11 into 10 to the power minus 31 kilogram ဖြစ်မယ်ဆိုရင်ဒီအမုံတစ်ခုစီရဲ့ rest energy ကိုရှာရမယ်ပြီးလို့ရှိရင်တော့ဒီထွက်ပေါ်လာတဲ့ gamma rays ရဲ့ total energy ကိုဒါ mega electron volt နဲ့ရှာပေးရန်လို့မေးထားတာဖြစ်ပါတယ်ဒါကြောင့်မလို့ဒီပု္ပ္ပစာကိုတွက်ဖို့အတွက်သူပေးထားတဲ့ဒီ rest mass ပေါ့နော်သူကဒီelectron ရဲ့ rest mass ကလည်းဒါပဲเนาะသူက positron ရဲ့ rest mass ကလည်းတူတူပဲဘာလို့လဲဆိုတော့ဒီ positron ဟာဒီ electron ရဲ့ antimatter ဖြစ်လို့เนาะသူကိုပေးထားတာက m0 is equal to 9.11 into 10 to the power minus 31 kilogram ဖြစ်ပါတယ်အဲ့ဒါပြီးတော့ဒီထဲမှာထည့်သွင်းတွက်ချက်ရမယ်ဒါ velocity of light in vacuum ပေါ့เนาะသူကို c တန်ဖို့ c အားလုံးသိပြီးသားဖြစ်တဲ့အတိုင်း3 into 10 to the power 8 meter per second ဖြစ်ပါတယ်အဲ့တော့ဒီမှာပေးထားတာကဒီ rest mass ကိုပေးထားပြီးတော့သူ့ရဲ့ဒီ electronic positron ရဲ့ rest energy ကိုရှာရမှာဒါကြောင့်မလို့ the rest energy of an electron and positron is E0 is equal to m0 c square ဖြစ်ပါတယ်အဲ့တော့ဒီ m0 ကပေးထားတဲ့ 9.11 into 10 to the power minus 31ကိုအစားထိုးမယ်c ရဲ့နေရာမှာကတော့3 into 10 power 8ဒါကိုအစားသွင်းပြီးရှင်းလိုက်မယ်ဆိုရင်ရရှိလာမယ့်တန်ဖိုးဟာသူက 9.19 into 10 to the power minus 14 joule ဆိုတာကိုရမှာဖြစ်ပါတယ်။နောက်သူ့ကိုဒီရရှိလာတဲ့တန်ဖိုးဟာဒါကဒီအမုံနှစ်ခုဖြစ်တဲ့ electron နဲ့ positron နှစ်ခုစလုံးရဲ့ဒါ rest mass energy ဖြစ်ပါတယ်။အဲ့တော့သူ့ကိုအဲ့တော့ mega electron volt ဖြစ်ပြောင်းမယ် MeV ဖြစ်ပြောင်းမယ်ဆိုလို့ရှိရင်သူက 1 eV ဟာ 1.6 into 10 to the power minus 90 joule တိပိတာဖြစ်ပါတယ်ဒါကြောင့်မလို့သူ့ရဲ့ mega electron volt ပေါ့1 mega eV ဒီသူကိုအဲ့တော့ဒီ 1.6 into 10 to the power minus 90ကို mega ဆိုတော့6နဲ့မြောက်လိုက်ရင်1 MeV is equal to 1.6 into 10 to the power minus 13 joule ဆိုတဲ့တန်ဖိုးကိုရတာပါအဲ့တော့ဒီတန်ဖိုးကိုရတဲ့အတွက်အပေါ်ကဒီ rest energy joule ကိုအဲ့တော့ MeV ဖြစ်အောင်ပြောင်းမယ်ဆိုလို့ရှိရင် E0 is equal to ရရှိတဲ့တန်ဖိုး 8.19 into 10 to the power minus 14 divided by 1.6 into 10 to the power minus 13အဲ့တော့သူကိုရှင်းလိုက်မယ်ဆိုရင်တော့ဒီ positron ရော electron ရောသူတို့ရဲ့ဒီ rest mass energy E0 ဒီ 0.511 MeV mega electron volt ဆိုတဲ့တန်ဖိုးကိုရရှိပြီဖြစ်ပါတယ်အဲ့တော့ since positron and electrons have the same masses ဒီ positron ရော electron ရောနှစ်ခုသလုံးဟာဓာတ်ထုတူတယ်အဲ့ဒါကြောင့်မလို့ rest energy of positron ဒီ rest energy of electron ပဲဖြစ်ပါတယ်သူဒီဘယ်လောက်ရှိလဲဆိုရင်ရှေ့မှာတွေ့ရရှိခဲ့တဲ့ 0.511
MEV ဆိုတဲ့တန်ဖိုးဒါမိကုံးမှာပါတယ်ပထမပိုင်းရဲ့အဖြေပဲဖြစ်ပါတယ်အဲ့ဒါပြီးဒုတိယပိုင်းကဒီပုံမှာပြထားတဲ့အတိုင်းပေါ့နော်ဒီ electron လေးနဲ့ positron တစ်လုံးသူတို့ချင်းချင်းတိုက်မိပြီးတော့သူက annihilate ဖြစ်ပြီးတော့စွမ်းရည်အသွင်ပြောင်းသွားတယ်သူတို့ရဲ့ဓာတ်ထုတွေအားလုံးက mass အသွင်ပြောင်းနော် sorry mass တွေအားလုံးက energy အသွင်ပြောင်းမယ်အဲ့ဒီ energy က gamma rays အနေနဲ့ထွက်လာတာဖြစ်ပါတယ်နောက်သူ့ကိုတွက်ဖို့အတွက် when a positron and an electron collides their masses are completely annihilated and converted to energy in the form of gamma rays ဒါကမိကုန်းထဲမှာပါတဲ့ဟာလေးအတိုင်းပဲပြန်ဖြည့်ပြတာဖြစ်ပါတယ်အဲ့လိုပြောင်းသွားတဲ့ကြောင့် total energy of gamma rays ဒီ electron ရဲ့ဒီ resma energy ကိုနောက်တစ်ခါ positron ရဲ့ resma energy ကိုသူတို့နှစ်ခုပေါင်းအောင်မှာဖြစ်ပါတယ်ဒါကြောင့်မို့လို့ total energy of gamma ray is equal to resma energy of positron plus rest energy of positron plus rest energy of electron မှာတော့သူ့ကိုပေါင်းမယ်ဆိုတော့သူက2နေတော့2နဲ့မြောက်အောင်မှာပဲဒါကြောင့် E is equal to 2 into ရရှိထားတဲ့တန်ဖိုး 0.511 MeV ပေါ့အဲ့သူ့ကိုမြောက်လိုက်ရင်တော့တန်ဖိုးဒီထွက်ပေါ်လာမယ့် gamma rays ရဲ့ total energy ဟာ 1.022 MeV ဒါအဖြေကိုရရှိပြီဖြစ်ပါတယ်အဲ့တော့ဒါပြီးရင်တော့နောက်ထပ် example တစ်ခုဖြစ်တဲ့ example 7ကိုရှင်းပြပါမယ် example 7က on starry night an earthbound observer looking at the star sees an extraterrestrial spaceships flash across the sky. The ship is 50 meters long and it's traveling at 95% of the speed of light. What would the ship's length be when measured from the earthbound frame of the reference? ဒါကတော့ဒီ Einstein ရဲ့ဒီ relativistic effect on length ကိုမိတာပဲဖြစ်ပါတယ်။ပု္ပ္ပစာကပြောတာကကျေစုံတဲ့ညတညမှာကဘာမြေပေါ်မှာကျေကိုကြည့်နေတဲ့လူတယောက်ကအခြားဂျူကလာတဲ့ကောင် extraterrestrial spaceship နော်အခြားဂျူမှာအာကာသယာဉ်တစ်စင်းကကောင်းငင်မှာဖြတ်ပြန်သွားတယ်ကောင်မြင်လိုက်တယ်အဲ့တော့ဒီအာကာသယာဉ်ဟာသူ့ရဲ့အလျားဟာမီတာ90ရှိပြီးတော့သူ့ရဲ့သွားနေတဲ့ဒီကဘာမြေပြင်နဲ့နှိုင်းယှဉ်ရင်ရှိတဲ့သူ့ရဲ့ velocity ဟာအလင်းလင်းရဲ့ 95% အလင်းနဲ့သွားနေတယ်လို့ပြောတာပါနော်အဲ့ဒါကိုကဘာမြေအညွှန်းမောင်မှာတိုင်းတာပါကအာကာသယာဉ်ကြီးအလျားမိများဖြစ်မြင်နီးဒါလေးကိုတွက်ပေးရမှာဖြစ်ပါတယ်အဲ့တော့ဒါကိုတွက်ဖို့အတွက်သူ့မှာ proper length of the ship ကငကိုရှိတဲ့ကောင် L0 50 meter ဖြစ်ပါတယ်အဲ့ဒါပြီးရင်ဒီ ship ရဲ့ velocity ဟာ b is equal to 0.95c ပါဘာဖြစ်လို့လဲဆိုတော့ဒီ c ရဲ့ 95% ဆိုတော့ b ဟာ 0.95c ရမှာဖြစ်ပါတယ်အဲ့တော့ observe length L of the space using relativistic length contraction အဲ့တော့သူ့ကိုသုံးမယ်ဆိုရင်ဒါကရှေ့မှာသိပြီးသားအဲ့တော့ L is equal to L0 divided by R gamma ဖြစ်ပါတယ်အဲ့တော့ဒီနေရာမှာ gamma ဟာအားလုံးသိပြီးသားဖြစ်တဲ့အတိုင်းသူက relativistic factor ဖြစ်ပါတယ်သူဒီဘလောက်နဲ့ညီလဲဆိုရင် gamma ညီမြခြင်း1 divided by square root of 1 minus b square divided by c square ဖြစ်ပါတယ်ဒါကြောင့်သူ့ကိုအစားသွင်းလိုက်မယ်ဆိုရင်သူက gamma ကအောက်မှာရှိတော့သူ့ကိုပြောင်းပြန်လာတဲ့အခါမှာအဲ့တော့ L0 is equal to a square root of 1 minus b square divided by c square ပါဒါလေးကိုရပြီဆိုရင်တော့ပေးထားချက်မှာဒါသူ့ရဲ့ proper length L0 ကလည်းရှိပြီးသားနောက်တစ်ခါသူ့ရဲ့ velocity b ကလည်းသိပြီးသားဆိုတော့အားလုံးကိုအစားသွင်းလိုက်ပါမယ်ဒါကြောင့် L is equal to 50 into square root of 1 minus 0.95 c square 0.95 ဒါ c the whole square ဖြစ်ရမှာပေါ့နော် b ကအဲ့တော့b က 0.95 c ဆိုတော့သူက 0.95 the whole square c the whole square ဖြစ်ရမယ်ဒီမှာ bracket လေးကျန်ခဲ့ပါတယ်နော်အောက်ကတော့ c square ပေါ့အဲ့တော့သူ့ကိုရှင်းမယ်ဆိုလို့ရှိရင်သူဒီဘာရလာမလဲဆိုလို့ရှိရင်သူကအဲ့တော့ဒီမှာဆိုလို့ဒီမှာလဲ square root အဲ့တော့ c square ကကြေသွားမှာနော်ဒီမှာလဲ square root ကြီးကျန်ခဲ့တာ50 into square root of 1 minus 0.95 square ဖြစ်ပါလိမ့်မယ်အဲ့တော့ဒီနားလေးမှာဒါ computer ရိုက်စင်ကကျန်ခဲ့တဲ့ square root လေးအဲ့တော့သူက50 into square root of 1 minus 0.95 square ဖြစ်ရမှာဖြစ်ပါတယ်အပေါ်မှာကလည်းဒါဂွင်းလေးတစ်ခုကျန်ခဲ့တယ်เนาะအဲ့တော့အပေါ်ကတော့ L is equal to square root of 1 minus เนาะ bracket ထဲကနေပြီးတော့เนาะဘာဖြစ်ရမလဲဆို 0.95 c square ဖြစ်ရမှာเนาะဒါလေးတော့ဖြည့်ပြီးတော့
ကြည့်ပြီးဘူးလို့ပါတယ်အဲ့တော့ဒါလေးကိုဖြည့်ကြည့်ပေးကြပါအဲ့တော့အဲ့ဒါပြီးပြီဆိုတော့သူ့ကိုရှင်းလိုက်မယ်ဆိုရင်အဲ့တော့သူကဘယ်လောက်ရမလဲဆိုရင် 50.91 meter တကယ်ရှိတဲ့လျာက50 meter အဲ့သို့တော်လည်းပဲသူကသူ့ရဲ့အလင်းဟာလင်းရဲ့ velocity နီးပါးမြသူကရွှေ့ရှားနေတဲ့အတွက်ကြောင့်သူ့ရဲ့ဒီ length က contract လို့ပြောတယ်အလျာတိုးဝင်သွားတယ်အဲ့ဒါကြောင့် observe length ဒီတကယ်ရှိတဲ့ခေါင်းတော့မရှိတော့ဘဲနဲ့15.61 meter ဆိုတဲ့အဖြေပု္ပ္ပာကမေးတဲ့အဖြေကိုရရှိပြီးဖြစ်ပါတယ်အဲ့တော့သူတို့ပြီးရင်တော့ example 8ကိုရှင်းပြပါမယ် example 8မှာက how fast must a vehicle travel for 1 second of time measure on a passenger's watch in the vehicle to depart by 1% for an observer measuring it from the ground outside အဲ့တော့သူမေးတာကဒါရင်တစည်းပေါ်မှာလိုက်ပါလာတဲ့ passenger ခီးတဲ့တယောက်ပေါ့နော်သူ့ရဲ့နာယီကတိုင်းတာရရှိတဲ့အချိန်တစ်စက္ကန့်ကတဲ့မြေပြင်ပေါ်မှာတိုင်းတာရရှိတဲ့အချိန်နဲ့သူကမတူဘဲနဲ့ 1% กว่าဟာနေပါကထိုရင်ရဲ့အမြန်မှာမြည်များဖြစ်တယ်လို့မေးထားတာဖြစ်ပါတယ်အဲ့တော့ဒါကတော့ reality based effect on time ဖြစ်ပါတယ်เนาะဒါကြောင့်မို့လို့သူ့ရဲ့တကယ်ရှိတဲ့ proper time က delta t0 က1 second မှာအဲ့တော့အဲ့ဒီချိန်မှာသူက delta t ပေါ့เนาะသူ့ရဲ့ဒီ reality based effect ကြောင့်အချိန်ဟာပိုပြီးတော့ကြာသွားတာသူကဘယ်လောက်ဖြစ်မလဲဆိုရင်သူက 0.1% กว่าတယ်လို့ပြောထားပါတယ်အဲ့တော့ 0.1% กว่าတယ်ဆိုတာကအဲ့တော့ဘယ်သူကပိုးလာတော့ delta t ကပိုးလာတာဖြစ်ပါတယ်အဲ့တော့ဒါကို time dilation ဆိုပြီးတော့ပြောထားပြီးသားဖြစ်ပါတယ်ဒါကြောင့်မလို့ delta t ဒီငကိုရှိတဲ့1 second ကိုကွာဟမှုဖြစ်တဲ့ 0.1% နဲ့ပေါင်းလိုက်လို့ရှိရင်တော့ဒါက 0.01 second ဆိုတာရမှာပါဒါကြောင့်မလို့သူက depart by 1% အဲ့တော့ delta t ရဲ့တန်မှုဟာ 1% ကွာဟတယ်ကွာဟတာကတိုးသွားမှာဆိုတာကိုသိဖို့လိုပါတယ်အဲ့ဒါပြီးတော့ the time dilation is given by delta t is equal to delta t0 divided by 1 minus b square by c square တနည်းပြောရင်တော့ဒါ delta t မြင် gamma delta t0 ပါနော်အဲ့ gamma လို့ပြောတဲ့ relativistic factor ဟာ1 divided by square root of 1 minus b square by c square ဖြစ်တဲ့အတွက်ကြောင့်ဒါ gamma နေရာမှာတစ်ခါတည်းအစားထိုးပြီးသားဖြစ်တဲ့ပုံသဏ္ဍာန်ကို test ကသုံးလိုက်တာဖြစ်ပါတယ်အဲ့တော့သူ့ကိုရှင်းဖို့အတွက်အဲ့တော့ဒီ delta t ကိုတစ်ဖက်ကိုရွှေ့လိုက်မယ်ဆိုလို့ရှိရင်အဲ့တော့ delta t divided by delta t0 divided by delta t ဒီဘက်က square root ကို delta t ဘက်ကိုပြန်ရွှေ့တဲ့အခါမှာsquare root of 1 minus b square divided by c square ဆိုတဲ့ညီမြခြင်းကိုရရှိလာပါလိမ့်မယ်အဲ့လိုရလာတဲ့အခါမှာသူကဒီကောင်ကြီးကို square root ကိုပျောက်သွားအောင်နှစ်ဖက်စလုံးနှစ်ထပ်တင်လိုက်မယ်နော် square လုပ်လိုက်မယ်ဆိုရင် delta t divided t0 divided by delta t the whole square is equal to 1 minus b square by c square ရပါလိမ့်မယ်အဲ့ဒီမှာတစ်ဆင့် b square by c square ကိုတစ်ဖက်ထဲရွှေ့လိုက်မယ်ဆိုရင်တော့ b square by c square is equal to 1 minus delta t 0 divided by delta t the whole square ဒီမှာလဲ bracket နဲ့နှစ်ထပ်ကင်းလေးပြန်ခဲ့တာဖြည့်ပြီးလို့လိုပါတယ်အဲ့တော့အဲ့ဒီလိုရမှာဖြစ်ပါတယ်သူ့ကိုရပြီဆိုတော့မှအဲ့တော့ b by c ကိုလိုချင်တယ်ဆိုလို့ရှိရင် b by c is equal to square root of 1 minus delta t0 divided by delta t ကိုပြန်ပြီးတော့နှစ်ဖက်စလုံးကို square root ရှာလိုက်တာဖြစ်ပါတယ်အဲ့ဒီမှာတစ်ဆင့် b by c ညီမြခြင်းသည်အဲ့တော့ဘာရလာမလဲဆိုရင်အဲ့တော့ delta t0 က proper time က1 second เนาะ delta t က 1.01 သူတို့အားလုံးကိုအစားသွင်းပြီးရှင်းရင် b divided by c သည် 0.14 ဆိုတာရမှာဖြစ်ပါတယ်ဒါကြောင့် b သည် 0.14c ဖြစ်ပါလိမ့်မယ်အဲ့တော့ဒါဟာဒီ example 7ရဲ့အဖြေပဲဖြစ်ပါတယ်အဲ့ဒါပြီးရင်တော့ဒီအပိုင်းမှာဆက်လက်ပြီးတော့ဒါရှင်းပြရမယ်ပု္ပ္ပာက review exercise number 1ပဲဖြစ်ပါတယ် review exercise 1 calculate the relative based factor gamma for a particle traveling at 99.7% of the speed of light သူကပု္ပ္ပာကမေးတာကဒါအလင်းအမြန်ရဲ့ 99.7% နဲ့တွားနေတဲ့ဒီအမှုန်တစ်ခုအတွက်နော်အရာဝတ္ထုအမှုန်တစ်ခုအတွက်ပေါ့နော်အဲ့တော့နှိုင်းရ gain relative based factor gamma ကိုတွက်ပေးရင်ဖြစ်ပါတယ်အဲ့သူကိုတွက်ဖို့အတွက်ကြတော့ဒီမှာကြည့်မယ်ဆိုရင် b ဟာဒီ velocity of light c ရဲ့ 99.7% ဖြစ်တဲ့အတွက်ကြောင့်မလို့ b is equal to
0.997C ဆိုတာရမှာဖြစ်ပါတယ်အဲ့ဒါပြီးရင်ဒါ relativistic factor ကိုတွက်တော့မယ်ဆိုတော့သူ့ရဲ့ပုံသဏ္ဍာန်ဖြစ်တဲ့ gamma is equal to 1 divided by square root of 1 minus b square divided by c square သူ့ကိုသုံးပါပါဒီနေရာမှာအဲ့တော့ b တန်မှု c တန်မှုတွေကိုအစားသွင်းလိုက်မယ်ဆိုရင် gamma is equal to 1 divided by square root of 1 minus နော်သူက 0.997c square divided by c square အဲ့တော့ဒီမှာဘာကြည့်သွားမလဲဆိုတော့ c square ကြည့်သွားမှာပါเนาะဒါကြောင့်မလို့သူ့ကိုနောက်ဆုံးမှာဒီ 0.997 ကိုနှစ်ထပ်ကိန်းတင်မယ်တစ်ထပ်နှုတ်မယ်နှုတ်ပြီးလို့ရှိရင်အဲ့ဒီရတဲ့တန်ဖိုးနဲ့အပေါ်1ကိုသွားစားလိုက်ရင်ဂမ်မာတန်ဖိုးဒီ 12.92 ဆိုတဲ့တန်ဖိုးကိုရရှိလာမှာဖြစ်ပါတယ်အဲ့ဒါပြီးရင်တော့နောက်တစ်ခုက review exercise number 2ပဲဖြစ်ပါတယ်Review 2 ma calculate the relativistic factor gamma for an object traveling at 2 into 10 to the power 8 meter per second. အဲ့ဒီပု္ပ္ပစာကရှေ့မှာ review 1နဲ့အတူတူပဲဖြစ်ပါတယ်နော် review 1တော့ကတော့ b ရဲ့တန်ဖိုးကိုvelocity of light နဲ့ c နဲ့နိုင်ရှင်ပြီးတော့ percent နဲ့ပေးတာအခုဒီပု္ပ္ပစာကြတော့ b ရဲ့တန်ဖိုးကိုသူ့ရဲ့ကိန်းဂဏန်းတန်ဖိုးဖြစ်တဲ့2 into 10 to the power 8 meter per second လို့ပေးထားတာပဲကွာတာဖြစ်ပါတယ်အဲ့တော့ဒါကြောင့်မလို့ဒီပု္ပ္ပစာကိုတွက်ဖို့အတွက် b is equal to 2 into 10 to the power 8 meter per second မှာအဲ့တော့ c ရဲ့တန်ဖိုးကတော့အားလုံးသိပြီးသားဖြစ်တဲ့3 into 10 to the power 8 meter per second ဖြစ်ပါတယ်ဒါကြောင့်မလို့သူပု္ပ္ပစာကမေးတဲ့ဒီ relativistic factor နှိုင်းရကိန်း gamma is equal to 1 divided by square root of 1 minus b square by c square ပုံနေနည်းကိုအသုံးပြုပါမယ်သူထဲမှာအခုပေးထားခြင်းမှာရှိတဲ့ b တန်မိုး c တန်မိုးတွေကိုအစားသွင်းပါမယ်ဒါကြောင့်မလို့ gamma is equal to 1 divided by square root of 1 minus 2 into 10 to the power minus 8 the whole square divided by 3 into 10 to the power 8 the whole square အဲ့တော့ဒါတွေကိုရှင်းမယ်ဆိုရင်တော့ gamma တန်မိုးသည် 1.34 ဆိုတဲ့တန်ဖိုးကိုရရှိလာမှာဖြစ်ပါတယ်အဲ့တော့ဒီ review 2နဲ့ review 1နဲ့ကိုနှိုင်းရှင်ကြည့်လိုက်မယ်ဆိုရင်ဒါကရှေ့ကတည်းက review 1မှာရတဲ့ကောင်ကိုသွားကြည့်မယ်နော်သူကတော့ velocity ကအလင်းလင်းရဲ့ 99.7% ပိုးမြန်နေတယ်အဲ့တော့အဲ့ဒီကောင်ကြရင်ဒီ relativistic factor က13လောက်ရတယ်နော်အခုဒီပု္ပ္ပစာကြတော့သူကဒီအလင်းရဲ့ဒီ velocity ရဲ့3ပုံပုံရင်2ပုံပဲရှိတယ်နော်3ပုံပုံ2ပုံဆိုတော့ဒါကဘယ်လောက်ဖြစ်မလဲဆိုရင်ဒါက67% လောက်ရှိမှာပေါ့နော်အဲ့တော့velocity ကဒီ review 2မှာဒါ velocity ကနည်းသွားတယ် velocity ကနည်းသွားတော့နော်သူ့ရဲ့ relativistic factor ကလည်း 1.32 ဖြစ်သွားတယ်အဲ့တော့ဒီဘာပြောလဲဆိုရင်အဲ့တော့ရွေရှားနေတဲ့အရာဝတ္ထုရဲ့ velocity ဟာဘယ်ကိုနီးကပ်လာသလဲ velocity of light c ကိုနီးချင်းကပ်လာတိုင်းသူ့ရဲ့ဒီ relativistic factor ရဲ့တန်ဖိုးဟာများ၍လာတယ်ဆိုတာကိုဒီပု္ပ္ပစာနှစ်ခုကနေသိရှိနိုင်မှာဖြစ်ပါတယ်အဲ့ဒါပြီးတော့ဒီပထမပိုင်းမှာရှိတဲ့သင်ကြားခဲ့တဲ့သင်ခန်းစာတွေရဲ့ keywords သူ့ကိုဒါ test ထဲမှာပေးထားတဲ့ကောင်းနေပေါ့နော် frame of reference ဆိုတာဘာလဲဒါသိဖို့လိုတယ်နောက်က special relativity ပြီးရင် general relativity အဲ့တော့ဒီနှစ်ခုသိရနော်ပြီးရင်တော့ simultaneity အဲ့တော့ဒါတပြိုင်တည်းဖြစ်နိုင်တဲ့ဖြစ်ရနော်ပြီးရင် mass effect ဒါ relativistic effect ကြောင့်ဖြစ်တာလေနော် length contraction time dilation နော်အဲ့တော့ဒီမှာ time dilation ဆိုအချိန်ကတိုးလာတာပေါ့ကျွန်တော်တွေကတော့ mass effect ညော့သွားနော် length contraction လျှားလည်းညော့သွားနော်အဲ့ဒါပြီး proper length ဆိုတဲ့ကောင်ဒါကတကယ်မူလရှိတဲ့ L0 ကိုပြောတာပြီးရင် relativistic factor gamma ဒီအကြောင်းတွေကိုသိထားဖို့အတွက်ဒါ keywords တွေအနေနဲ့ပေးထားတာဖြစ်ပါတယ်အဲ့တော့သူတို့ပြီးရင်တော့ဒီ chapter ရဲ့နောက်ဆုံးပိုင်းဖြစ်တဲ့ summary မှာပါတာလေးတွေကိုရှင်းပြပါမယ်အဲ့ပထမတစ်ခုကတော့ the radiations are emitted from the nucleus of uranium atoms are of 3 types အဲ့တော့ uranium atom ကနေထွက်လာတဲ့ radiation 3မျိုးရှိတယ်လို့သူကပြောတာဖြစ်ပါတယ်အဲ့တော့တကယ်တမ်းကတော့သူက radioactivity ဆိုတာက uranium ကထွက်မှာမဟုတ်ပါဘူးเนาะတခြားဟာတွေကလည်းပဲဒီ alpha beta gamma တွေအားလုံးတော့လကောင်တချို့တွက်တော့လကောင်ထွက်ရင်ဒါက radioactivity လို့ပဲခေါ်တာပဲဖြစ်ပါတယ်သို့တော့ဒီ summary မှာတော့သူက particular case ဖြစ်နေတယ်เนาะ uranium atom ကနေပြီးတော့ alpha beta gamma ray တွေထွက်မယ်ဆိုရင်ဒီဖြစ်ရကလည်းပဲဒါ radioactivity လို့ခေါ်တာပါသို့တော့ဒါလေးဟာဒီ radium ဒီuranium ကထွက်တယ်ဆိုတာအပြင်တခြားသော radioactive nucleus တွေကလည်းဒီ alpha beta gamma rays တွေထွက်နိုင်ပါတယ်နော်နောက်တစ်ခုကတော့ half life ပါနော်
The half-life is defined as the time for half of the atoms in a radioactive sample to decay. The downward look half-life ကိုနော် half-life ဆိုတာကဒါ extended ဒီ stable state မဟုတ်တဲ့ကောင် radioactive atoms တွေပေါ့နော်သူတို့မှာရှိတဲ့ထဲကငကိုရှိတဲ့ဒီနမူနာလေးတွေမှာရှိတဲ့ထဲကနေပြီးတော့အဲ့ဒီအရေးအတွက်ရတဝက်တီတီသူက decay ဆိုတော့နော်ပြောင်းသွားဖို့နော်ယိုယွင်းသွားဖို့ကြာတဲ့အချိန်ကို half-life လို့ခေါ်တာပါအဲ့ဒါပြီးရင်တော့ a nuclear reaction is a process in which a particle or gamma radiation penetrates into nucleus and changes its configuration. A nuclear reaction အနုမြူဒါတုံ့ပြန်မှုပေါ့နော် nuclear တုံ့ပြန်မှုဒါအဲ့ဒါကဘာကိုပြောတာလဲဆိုရင်သူက a process ဖြစ်စဉ်တစ်ခုပဲဖြစ်တယ်နော်အဲ့ဒီဖြစ်စဉ်မှာတော့ particle ဆိုတာကအမှုန်တစ်ခုဒါမှမဟုတ်လို့ရှိရင် particle မဟုတ်ဘဲနဲ့သူ့ထဲကို gamma radiation ပေါ့နော်အဲ့ဒီကောင်ကဒီ nucleus တစ်ခုတည်းကိုနော်ထိုးဖောက်ဝင်ရောက်သွားပြီးတော့ဒီ nucleus ရဲ့နော်မူလဒီဖွဲ့စည်းပုံ configuration ကိုပြောင်းလဲသွားစေတဲ့ဖြစ်စဉ်ကိုဒါ nuclear reaction လို့ခေါ်တာဖြစ်ပါတယ်နောက်တစ်ခုက the wave lambda associated with the moving particles meta waves is also called de Broglie wavelength သူကတော့ de Broglie ရဲ့ de Broglie wavelength de Broglie line layer ရဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်အဲ့တော့သူကဘာကိုပြောတာလဲဆိုရင်ဒါ oscillating particle တို့ moving particles ပေါ့နော်အဲ့တော့ရွေရှားနေတဲ့အရာဝတ္ထုမှာသူ့ရဲ့line ရဲ့နော် drag line ရဲ့ line layer ဟာကို drag line ရဲ့ line layer ကိုဒါ de Broglie ရဲ့ line layer လို့ခေါ်ဆိုတာဖြစ်ပါတယ်အဲ့တော့နောက်တစ်ခုက an initial frame နော်အဲ့တော့ဒါ frame of reference ကိုပြောတာပဲသို့တော့ initial frame ဆိုတာကဘာကိုပြောတာတော့ a frame of reference that has no acceleration အဲ့တော့ acceleration မရှိတဲ့ဒါ frame of reference တွေကို initial frame လို့ခေါ်တယ် where all object follows Newton's first laws of motion အဲ့တော့ဒီ initial frame မှာဆိုရင်တော့ဒါအရာဝတ္ထုအလုံးက Newton ရဲ့ laws ကိုလိုက်နာပါတယ်တကယ်လို့ initial frame မဟုတ်တော့ဘူးဆိုရင်တော့ acceleration ကလည်းရှိလာမှာပါအဲ့ဒီချိန်မှာတော့ဒါ Newton laws တွေအကုန်လုံးလိုက်နာမှာမဟုတ်တော့ပါဘူးเนาะအဲ့တော့ဒီမှာကတော့ဒါကတနည်းပြောရင်တော့ constant velocity နဲ့ရွှေ့ရှားနေတဲ့အညွှန်းပေါင်းတွေ frame of reference တွေကိုပြောတာဖြစ်ပါတယ်နောက်တစ်ခုကတော့ time dilation is the phenomenon of time passing more slowly for an observer who was moving relative to another observer ဒါအချိန်ရှေ့ဆန်ရင်းဆိုတာကနော်သူကသူအချိန်ရဲ့ကုံဆုံးမှုဟာပို့ပြီးတော့ကြာလာတာပေါ့နော် passing more slowly ဆိုတော့ဒါတနည်းပြောရင်အချိန်ပိုင်းတစ်ခုဟာသူကတကူရှိတာတဲ့ပို့သွားတာပေါ့နော်တစ်စက္ကန့်ချင်းတူပေမဲ့မတူတဲ့ဟာပေါ့နော်အဲ့တော့ဒီတိုင်းတဲ့အခါမှာသူကrelativeသူက observer who is moving relative to another observer ဒီတိုင်းတဲ့ဟာသူကရွှေ့ရှားနေမယ်ဆိုလို့ရှိရင်သူ့မှာရရှိမဲ့အချိန်ဒီသူတိုင်းတဲ့ကောင်ကပိုးကြာသွားမယ်အဲ့ဒါဆိုလို့ရှိရင်ဒီတခြား observer ကလှန်တိုင်ရင်သူကအချိန်ကပိုများလာမှာဖြစ်ပါတယ်ဒါလေးကိုပြောတာဖြစ်ပါတယ်နောက်တစ်ခုကတော့ဒီအပိုင်းမှာပေါ့နော်ထည့်သွင်းထားတာတွေကသင်ယူစာအုပ်ရဲ့ exercise မှာပါတဲ့ပု္ပ္ပစာတချို့ပဲဖြစ်ပါတယ်အဲ့တော့ပထမဆုံးနံပါတ်1က what is radioactivity who discovered radioactivity name some radioactive elements radio တတိကြွခြင်းတနည်းပြောရင်အနုမြူတတိကြွခြင်းပေါ့နော်သူကဘာလဲလို့မေးတာအဲ့ဒီကောင်ကိုဘယ်သူကရှာတွေ့ခဲ့တယ်လဲပြီးရင် radio တတိကြွဓာတ်စင်အချို့ရဲ့ဒါအမည်တွေကိုရေးပေးရမှာဖြစ်ပါတယ်အဲ့တော့ radio တတိကြွခြင်းဆိုတာရှေ့မှာပြောခဲ့သလိုပဲအဲ့တော့သူက unstable atom ပေါ့နော်မတည်မြဲတဲ့မခိုင်မြဲတဲ့နော်ဒီ atom တွေရဲ့ nucleus ထဲကနေရှေ့မှာပြောခဲ့တဲ့ alpha တို့ beta တို့ gamma တို့ဒီသုံးခုတွေကအကုန်လုံးပဲဖြစ်စေတချို့တော့ပဲဖြစ်စေထွက်ပေါ်လာခြင်းကိုဒါ radioactivity လို့ခေါ်တာဖြစ်ပါတယ်ဒါကြောင့်မလို့အဖြေသည် the emissions of some or all of alpha beta and gamma rays from the nucleus of an unstable atom is called radioactivity နောက်တစ်ခုမေးတာကဘယ်သူတွေ့ခဲ့တယ်လဲအဲ့ဒါကိုတွေ့တာရှေ့မှာပြောခဲ့ပြီးသားပါ radioactivity was discovered by Henry Becquerel Becquerel ကစတင်တွေ့ရှိခဲ့တာအဲ့ဒါပြီးရင်သူကမေးတာကဒီအနုမြူတတိကြွဒိုရီမို့ရေဒီယိုတတိကြွတဲ့ဓာတ်စင်ချို့ရဲ့နမူနာနာမည်လေးတွေကိုပေးခိုင်းတာအဲ့တော့ဒီမှာကတော့ test မှာပေးတဲ့ဒီဓာတ်စင်တွေကိုပဲပြန်လည်ဖော်ပြပေးပါမယ် Some examples of radioactive elements are uranium, thorium, radium, polonium and radon အဲ့တော့ဒီ
test ကပေးထားတဲ့9မျိုးဒါဆိုရင်လုံလောက်ပါတယ်အဲ့တော့ဒီ9မျိုးအပြင်တခြားသော radioactive element တွေကအများကြီးကျန်ပါသေးတယ်သို့တော့ test ထဲမှာပါတဲ့အတိုင်းဒီလောက်လေးဖြည့်ဝင်တော့အဆင်ပြေမှာဖြစ်ပါတယ်အဲ့ဒါပြီးတော့နံပါတ်1က all elements in nature radioactive တဘာဝမှာရှိနေတဲ့ nature in nature ပေါ့နော်တဘာဝမှာရှိနေတဲ့ ဓာတ်စင်တွေအားလုံး all elements သူတို့ဟာဒီ radio တတိကြွပါသလားလို့မေးတာနော်ပြီးရင်တော့ can radioactive elements be produced artificially အဲ့တော့ဒါဟာကရှေ့မှာလည်းပြောခဲ့ပြီးသားနော် element အမျိုးပေါင်းနော်90ကျော်တဘာဝမှာရှိနော်အဲ့ထဲမှာအချို့ပါပဲဒါ heavy element တွေနော်82ထက်မှာရှိတဲ့ကောင်တွေပဲဒါradioactive ဖြစ်တယ်နောက်တစ်ခါဒီ radioactive element ဓာတ်စင်အသစ်တွေကိုဒီတဘာဝအတိုင်းမဟုတ်ဘဲနဲ့ဒီ nuclear reactor တို့ particle accelerator တို့ဒါတွေနဲ့သုံးပြီးတော့လဲပြုလုပ်နိုင်တယ်လို့ပြောထားတာဖြစ်ပါတယ်ဒါကြောင့်ပထမမိခွန်းအတွက်အဖြေဒီ no ပါအဲ့တော့အကုန်လုံး radioactive မဖြစ်ပါဘူးဒါကြောင့် no all the elements in nature are not radioactive နောက်တစ်ခုကတော့လူတွေဖန်တီးပြုလုပ်နိုင်မှာဒါလုပ်နိုင်ပါတယ်ဒါကြောင့်မလို့ဖြေဒီ yes ပါ yes radioactive elements can be produced artificially ဒါနံပါတ်2ရဲ့ဖြေပဲဖြစ်ပါတယ်ပြီးရင်နောက်တစ်ခုဖြစ်တဲ့ exercise နံပါတ်3မှာ exercise နံပါတ်3က briefly described alpha decay beta decay and gamma decay အဲ့တော့ alpha beta နဲ့ gamma ယူရင်းမှုများအကြောင်းကို briefly described အချင်းအနည်းငယ်များဖော်ပြပေးပါလို့ပြောတာဖြစ်ပါတယ်အဲ့တော့သူ့ကိုဖြေဖို့အတွက် alpha decay ဆိုတာဘာလဲ beta decay ဆိုတာဘာလဲ gamma decay ဆိုတာဘာလဲဒါလေးတွေကိုဖြေဆိုပေးရမှာဖြစ်ပါတယ်ဒါကြောင့်မလို့ alpha decay is a process in which an atomic nucleus emits an alpha particle that is helium nucleus and transformed or decay into different atomic nucleus with mass number reduced by 4 and atomic number reduced by 2အဲ့တော့ဒီ alpha ယူရင်းမှုဆိုတာကဒီ atom ရဲ့ nucleus တွေကနေပြီးတော့alpha မုံเนาะတနည်းပြောရင်သူက helium atom ရဲ့ nucleus ပဲဖြစ်ပါတယ်သူထွက်လာပြီးတော့သူကပြောင်းသွားတာ transform ဖြစ်သွားတာဒိုရီမိုယိုယွင်းသွားတာ decay ဖြစ်သွားတာအဲ့တော့အဲ့လိုထွက်သွားတဲ့ခါမှာသူကနောက်ထပ်အသစ်ပေါ့မတူညီတဲ့ different atomic nucleus ဖြစ်မယ်ဖြစ်လာတဲ့ဒီအသစ်ကဘာဖြစ်လာမလဲသူက negotiate တာတဲ့ mass number ကဒါ helium nucleus ထွက်သွားတဲ့ကြောင့် mass number က4ခုရောသွားမယ်နောက်က atomic number ကတော့2ခုရောသွားမယ်လို့ပြောတာဖြစ်ပါတယ် in symbol သူကိုသင်္ကေတနဲ့ဖော်ပြမယ်ဆိုရင်ဒါမူလရှိတဲ့ parent nucleus ZXA ကနေပြီးတော့เนาะဒီ helium atom ရဲ့ nucleus ထွက်သွားတဲ့ကြောင့် proton နှလုံးနဲ့ neutron နှလုံးယောနေသွားမယ်အဲ့ဒီကြတော့သူက element က X မဟုတ်တော့เนาะအဲ့ဒီကြတော့သူကအပေါ်မှာပြောခဲ့တဲ့အတိုင်းသူက proton နှလုံးယောသွားတော့သူက atomic number 2ခုယောเนาะအဲ့တော့နောက်တစ်ခါ neutron နှလုံးမှာဆိုတော့သူက mass number ကထပ်ပေါင်းလိုက်4ခုယောဒါကြောင့်မို့လို့ZXA ကနေပြီးတော့daughter nucleus ဖြစ်တဲ့ Z-2 YA-4 plus ဒါဒီ alpha particle 2He4 ဒါသင်္ကေတနဲ့ဖော်ပြတာဖြစ်ပါတယ်အဲ့တော့နောက်တစ်ခုကတော့ beta decay beta decay အကြောင်းကိုပြောရမယ်ဆိုတော့ beta decay က2မျိုးရှိเนาะ beta plus decay နဲ့ beta minus decay ဒါကြောင့် there are two types of beta decays namely beta minus decay and beta plus decay ပါ beta minus decay is a process in which neutron in an atomic nucleus changes to a proton with the emissions of an electron beta minus and an antineutrino အဲ့တော့သူကဒီ beta minus decay ကတော့ဒီ atom ရဲ့ nucleus ထဲမှာရှိတဲ့ neutron တစ်လုံးဟာ proton တစ်လုံးဖြစ်သူကပြောင်းသွားအဲ့လိုပြောင်းတဲ့အခါမှာဘာကိုလဲထုတ်လို့တုံးဆိုရင် electron လို့ပြောတဲ့ beta minus တဲ့ထုတ်မယ်နောက်တစ်ခါ antineutrino နဲ့ထုတ်မှာဖြစ်ပါတယ် the parent nucleus transforms into daughter nucleus with mass number remain unchanged အဲ့တော့ဒီမှာထွက်သွားတဲ့ခါကနော်ဒါ nucleus ထဲက proton ကနေ neutron ကို neutron ကနေဒါ proton ကနေသူကဘာပြောင်းတာအောင်ဆိုရင်သူက neutron ကနေ proton ကိုပြောင်းတာပဲဖြစ်တယ်နော်အဲ့ဒီကျတော့သူကဒီ nucleus ထဲမှာရှိတဲ့အရေးအတွက်ကပြောင်းလဲသွားရင်မရှိဘူးနော်ဒါကြောင့်မို့လို့ parent nucleus transform into daughter nucleus with mass number remain unchanged mass number ကတော့မပြောင်းဘူးဒါပေမဲ့ but atomic number is increased by 1 atomic number တစ်ခုတိုးတယ်ဘာဖြစ်လို့တိုးတယ်လဲသူကနော် neutron ကနေ proton ပြောင်းတော့ proton တစ်လုံးပိုးလာတာပေါ့နော်အဲ့တော့ proton ရဲ့
ဒီအရေးအတွက်ကိုသူက atomic number လို့ခေါ်တဲ့အတွက် atomic number ကတစ်ခုတိုးလာတာဖြစ်ပါတယ်အဲ့တော့ in symbols သူကိုသင်္ကေတနဲ့ပြောမယ်ဆိုရင် parent nucleus ကဒါထုံးစံတိုင်း ZXA ပေါ့နော်အဲ့ဒီအကောင်ကနေပြီးတော့သူက proton တစ်လုံးတိုးလာ neutron ကနေ proton ပြောင်းသွားတဲ့အတွက်ကြောင့် proton တစ်လုံးတိုးလာတဲ့အတွက်ကြောင့် daughter nucleus က Z+1 YA ဖြစ်ပါတယ်အဲ့တော့သူကဒီမှာatom mass စဉ်ပြောင်းသွားတဲ့ကြောင့် element က X မဟုတ်တော့ဘူးနော်မတူညီတဲ့နောက်ထပ် element Y ဖြစ်ရေးတာဖြစ်ပါတယ်ပြီးရင်အရှိမပြောခဲ့တဲ့အတိုင်းဒါ beta minus က electron တစ်လုံးထွက်မယ်ပြီးရင်နောက်ကဒါ anti neutrino ပေါ့နော်အဲ့တော့ဒီ electron neutrino ရဲ့ anti neutrino သူကထွက်လာမှာဖြစ်ပါတယ်အဲ့ဒါပြီးတော့နောက်တစ်ခုကတော့ beta plus decay ပါ beta plus decay is a process in which a proton is in an atomic nucleus changes to a neutron with the emissions of a positron and a neutrino. The parent nucleus transforms into daughter nucleus with mass number unchanged, but atomic number decreases by 1. သူကိုသင်္ကေတနဲ့ပြောမယ်ဆိုရင်သူဟာဒီဖြစ်စဉ်က proton ကနေ neutron ကိုပြောင်းတာနော်အဲ့တော့ proton ကနေ neutron ပြောင်းသွားပြီ proton ယော့သွားဒါကြောင့်မလို့သူက parent mother nucleus ကတော့ parent nucleus ကတော့သူက ZXA ပေါ့နော် daughter nucleus ကသူကproton တစ်လုံးက neutron ဖြစ်သွားတဲ့ကြောင့်ယော့သွားလို့ Z-1 YA ဖြစ်မယ်ပြီးရင်တော့ positron ဖြစ်တဲ့ဒါ beta plus လေးတစ်ခုထွက်မယ်ပြီးလို့ရှိရင်တော့ neutrino တစ်လုံးထွက်လာတာဖြစ်ပါတယ်အဲနောက်ဆုံးတစ်ခုကတော့ gamma decay ပေါ့နော် in the gamma decay the daughter nucleus resulting from alpha or beta decay is left in an excited state အဲ့တော့ဒီ gamma decay ဖြစ်ဖို့ဆိုလို့ရှိရင်သူကဒီရှေ့မှာ alpha တို့ beta တို့ decay ဖြစ်ပြီးတော့နော်ရရှိလာမဲ့ဒီကြန့်ရှိခဲ့တဲ့ daughter nucleus နော်သူက excited state မှာရှိတယ်နော်စွမ်းအင်မြင့်တဲ့အခြေမှာရှိအဲ့ဒီအခြေမှာသူက it can then decay to a lower energy state အဲ့တော့မြင့်တဲ့အခြေကနေပြီးတော့ဒီစွမ်းအင်နှိမ့်တဲ့အဆင့်နော် lower energy state ကိုသူကပြန်ဆင်းတယ်နော်ပြန်လဲကူးပြောင်းတာပေါ့နော်အဲ့လိုကူးပြောင်းတဲ့အခါမှာ by emitting a gamma rays photon ဘာကိုထုတ်လွှတ်လဲဆို gamma rays ဒီ photon တွေကိုထုတ်လွှတ်တာဖြစ်ပါတယ် in gamma decays the atomic number and mass number of the parent and daughter nuclei remain unchanged အဲ့တော့သူကဒီဖြစ်စဉ်မှာ gamma decay မှာသူက parent နဲ့ daughter nuclei နှစ်ခုစလုံးဟာသူတို့ရဲ့နော်mass number လည်းမပြောင်းဘူး atomic number လည်းမပြောင်းဘူးဒါပေမဲ့ဘယ်လိုဖြစ်သွားတာလဲဆိုရင် parent nuclei ကသူက energy level ဟာမြင့်ပြီးတော့daughter nuclei ကတော့ energy level နှိမ့်သွားတယ်အဲ့တော့အဲ့ဒီမှာအမြင့်ကနေနှိမ့်ခြင်းတဲ့အခါမှာ polyon နဲ့စွမ်းအင်တွေကိုသူက gamma radiation ထုတ်လွှတ်တာဖြစ်ပါတယ်ဒါကြောင့်သင်္ကေတနဲ့ပြောမယ်ဆိုရင်ဒီနေရာမှာ ZXA star ကဘာလို့ဆိုတော့ဒါ excited state မှာရှိနေတာနော်သူကနေသူ့ထက်နှိမ့်တဲ့အဆင့်ကို the higher energy level မှာရှိတာပေါ့သူ့ရဲ့ energy level နှိမ့်တဲ့ကောင်ကိုသူကဆင်းသွားတယ်ဒါပေမဲ့သူ့ရဲ့ proton ရေအတွက်ကော neutron ရေအတွက်ကောလုံးဝပြောင်းလဲမှုမရှိဘူးဒါကြောင့်မို့သူက X ပဲပြန်ရတယ်ငကို nucleus ပဲကွာလာလေးကတော့သူ့ရဲ့ energy level ပဲကွာအဲ့ဒီ energy level ကွာဟာမှုကိုသူက photon သို့မဟုတ် gamma rays နဲ့ထုတ်လွှတ်တာဖြစ်ပါတယ်ဒါကြောင့်မလို့သင်္ကေတနဲ့ရေးရင် ZXA star သူကနေဘာရောက်တော့ဆိုရင် ZXA တော့ဒီမှာ ZXA star ကတော့ဒီ gamma radiation အတွက်တနည်းပြောရင် gamma decay အတွက်ဆိုရင်သူက parent ပေါ့နော်နောက်တစ်ခုကစွမ်းအင်အဆင့်နေတဲ့ ZXA ကတော့ daughter ပြီးရင် gamma တစ်လုံးသို့မဟုတ် photon ထွက်လာတာပဲဖြစ်ပါတယ်အဲ့တော့သူတို့ပြီးပြီဆိုရင် နောက်တစ်ပုဒ်ဖြစ်တဲ့ example 4ကိုရှင်းပြပါမယ် example 4မှာမေးထားတာက what are alpha beta and gamma rays alpha beta gamma ရောင်ကြီးတွေဆိုတာဘာတွေလဲလို့မေးနော်ပြီးရင် briefly described their properties သူတို့ရဲ့ဂုဏ်သတ္တိများကိုအကျဉ်းများဖော်ပြပေးပါလို့မေးထားတာဖြစ်ပါတယ်ဒါကြောင့်မလို့ဒါ alpha beta gamma တွေအကြောင်းကိုအရင်ပြောပါမယ် alpha beta and gamma rays are three types of radiation emitted from the nucleus of atoms by radioactive radiation အဲ့တော့ alpha beta gamma rays တွေဟာသူတို့ကဒီ nucleus ကနေပြီးတော့ဒီအနိမူတတိကြွခြင်းပေါ့နော် radioactive radiation ကြောင့်ထွက်ပေါ်လာတဲ့ဒီအမှုန်အမျိုးအစား ray မျိုးစား၃မျိုးဖြစ်တယ်လို့ပြောတာပါနော်အဲ့ဒါပြီးရင်တော့သူတို့ရဲ့ဂုဏ်သတ္တိများကိုအခုဖော်ပြပါမယ်ပထမတစ်ခုက properties of alpha rays ရဲ့ဂုဏ်သတ္တိများဒါတွေကရှေ့မှာလည်းပြောခဲ့ပြီးသားပေါ့နော်အဲ့ဒီအကြောင်းတွေပဲပြန်ပြောပါမယ်ပထမတစ်ချက်က alpha rays consists of helium nuclei helium nucleus များကိုပြောတာပါသူတို့က positively charged particles and alpha particles consists of 2 protons and 2 neutrons
the charge of an alpha particle is therefore plus 2e, that is equal to plus 3.2 into 10 to the power minus 19 coulomb. Now, the charge particle, not proton, here, error. Here's a banana, the long 1.6 into 10 to the power minus 19. Error, no long bar is to the charge the plus 3.2 into 10 to the power 19 coulomb. And now the alpha ray can be depleted by electric and magnetic fields. The alpha ray go, yes, it done like second in a 2 penny through about the charge particle. Now the alpha rays are more ionizing than most ionizing of 3 rays. The rays don't move low item do alpha ray ion pissing in a swan amiadum pibare. Not cool alpha rays are the least penetrating of 3 rays. How do are the alpha beta gamma the alpha least a nasal pura. Alpha rays can be stopped by a thick sheet of paper. Do a potential illuminated with your Saku nearly 2 a thick sheet of paper so you may the alpha rays ya portrait of you name and yet and to a melopida pibar. And not cool beta rays ya con the diva, but matkua beta rays consist of either electrons charged is equal to minus E or positron charge is equal to plus E moving with varying speeds. Now to check out. Beta rays can be depleted by electric and magnetic fields. Arodagale beta rays are charged particles so through the unlikely sequence in Mula Lanyong on it with it was in Pibare. Now to check out beta rays are less ionization than alpha ray. Beta rays are alpha and 19 ionizing never. Beta rays are more penetrating than alpha ray. Todo to alpha ray sign to penetrating power potential agar boom yara pibare. Beta rays can be stopped by a few millimeters of aluminium. The beta ray potential alpha 10 yard the young to alpha malu saguri to a power one. Davime to aluminium millimeter and 2 to Maponim in a yatoma pibare. And also to compute the properties of gamma rays go pisu babe. Radimaga gamma rays are electromagnetic waves like light and X-ray, but have much shorter wavelengths. Gamma rays are high energy photons. Gamma rays have no charge. Arodniama gamma rays ka alino not a kajaro X-ray with the electromagnetic waves pure. The waves in the pure so the light exceeding 19 2 years like Liaga. Do about it, no? The Jamlu through the electromagnetic waves to go photon and biome so do flying to red the job energy boom yard, no? Or the gamma ready man, not the checker, let's say machine who are a pibare. The look gamma ready man, let's say machine so gamma ready will less it than like second in it. Do you pay Bulo name Mahobabu? The job gamma rays cannot be depleted by electric and magnetic fields. Now to check out gamma rays are the least ionization of 3 rays. Ion piercing in it, Swan Agaro, the Dongurema gamma rays ka Nezoma. Tabimele Potron Swan Aro to Nyalum Pibadime. The Jamlo gamma rays are the most penetrating of these rays. Intensity of gamma rays can be greatly reduced by several centimeters of lead, but they are never completely stopped. The let loop your cable, no case several centimeters, to the Keroniga, no gamma radio to a year intensity good, a mere short channel. I mean, Loma Jeton, no Malone, peaceful up Chibari, Rodaria, the gamma alpha beta ray, Gondadima, Pobiara Pibari, or Dari B, no Digani, Tenganzali, go to Logli Neve, Yanatavame, Alome, Gamma Chana Javazi.